na thi sun na ba kha yo mwe we flow radio sat tak le si lo radio kran ochla sa kwa dei sai ayo mwe radio kran podcast chaplan dano si lo chaplan tel pano mwe we mu te lai kran o la la bai pha ta pyang di tak ba yu khwai long wi da pau upload ye ya ho chi ho blau di drop pau da no nui chi ning blau chabla kyan yu flow su pu apo don ta mwe ye chalong da mu te lai kran ဖာပုန်ကလန်ဦးလာဂျွန်လာလဘိုက်ဖတော်ပြောင်ဒီတော်ကပောင်ယူခခွိုင်းလောင်ဝိဒါပုံအပလောရေရာဟိုချိဟိုဘလောက်ဒီဒရုတ်ပုံတာနော်ညွေချစ်နေဘလောက်လာဂျွန်လန်လီတော့ကမူတလိုက်ကလန်ထာပရတောင်ဝိဒါချပလန်တော့တော်ပြောင်ဒီတော်ကပောင်ယူခခွိုင်းလောင်ဝိဒါပုံအကူကျုံတောင်ခကြလကလောင်တာတဝပူစာမာအောင်မာအော်ကလောခြိုက်ချပလောင်ဒီခီခါချလောင်ကျုံချလောင်ဒီဂိခေါကနောဘာထိုင်ရာဝင်ဝိဒါနော်မူတလိုက်ကထပ်ပလဝိဒါချပလနိုင်ဦးလောထားဝိဒါစလောပြီးနော်ထလန့်လာလဘိကတပြောင်းဒီ KNL နော်နိုင်ခွန်နိုင်ဖာချတော့ကေထောင်းဝိဒါအပလောလရနိုင်ချစ်နိုင်နော်တပြောင်းတိအကဟုန်ချိဘားထိုင်ချစ်ခွေရအဝိဒါကွန် KNL လကိုင်းတော့ဒီတမဘာလောင်ခွေတိဝိဒါနိုင်ကဘားထိုင်တန်ကအော်နော် KNU ထပ်ပလထောင်းဝိဒါလိုက်အနိုင်ဖုံဦးလောထားဝိဒါစလောချက်တိကရောင်အကုန်လွယ်ပကုတ်ထားချက်လောင်တာလကျွန်းနော်တော်ပြောင်မထိုင်မနေထိုင်ပြီမနီတို့ကလီစုဝိဒါယုချက်တောင်တူကေထောင်းဝိဒါလောခေါ်ပုတ်တော်ချက်လောင်တော့တော်ပြောင်ကြိုင်ထောင်းခုန်နီလေအာကိုထိုင်ဝိဒါဒေတာကပောင်ယူလောအကူကျုံကိုနေလောတော်ပြောင်ဒေတာကပောင်ယူကရဲထာလောင်ဝိဒါတိတ်နာအောနော် KNU တောင်မရဲ့မူတလိုက်ခလလောကုန်ခလန်ကုန်ဩစာနှိမ့်ရလကတောက်ကူတူစောကလေတူလောဝိလခိုင်စီလောမူတလိုက်ခလနော်နှိမ့်ခွန်နှိမ့်ဖာချက်တောင်ကေထောင်းလကတော်ပြောင်နော်တော်ချတော်ဒီတော်ကပောင်ယူကူကျုံချက်ချင်ခါယူသိလောင်တာတဝောင်းပူစားတဲ့အကလက်အထုံဖန်ဘာကြိုင်ဘာသာဝိတာလောအသိမဘာအောင်မဘာအော်အောင်လူဘာချမဘူးမချင်လကဒီမဘာလိုင်းလုံးချက်ကားချက်ကေအော်ဝိတာနော်ဒီရလက်ခေအန်ယူမူတလိုက်ခလန်တောင်မူရဲ့အော်ဦးနော်စီလောအောင်စီရတာအကုန်လဲလဖာရက်ပြီးလာဆုံးဖုံနော်ခေအန်လီဖီတီရလောနာကဝိတာချက်ပလန်တော်ပြောင်အဖောင်းလာဦးဘာချက်ဖုံခိုင်ပါမနီအတာအောင်စီရတာအကုန်လဲရထုံချမီရတာဦးတယ်လေကျွန်တော်နှစ်သိတာမမမအကောင်လက်ကီအန်နယ်လီအိုအိုရပြီလာဆုံးဖုံတော့လာကြုံလိုက်ရတောင်ခကီအန်နယ်လီကီလက်လောင်ထောင်းကူဖီတတိုက်ထောက်ပရထောင်းဝိတာလိုက်လို့တော်ပြောင်းတော့ပလုတ်စုပူအပုတုံကီအန်ယူတောင်မခုတ်ချလောင်တာဒူပလိုက်ရကလန်ကိုတလိုက်ဦးလချောင်းမနီဝိတာဒုံမီပတိဒီအောင်စီရအမေကောတာဦးအကအာမအောင်တိုင်လောင်ဝိတာချက်တော်ယူထနလာအိဘလကပတောကေထောင်းဝိတာချတာလောဒီတန်ချကဒီအမြောင်ကတာဝူအကရေရအောင်မေကေဝိတာချတာယုမခေါန့်တီဝိတာအာရှဖန်တာဖာဒူနောက်ကလာလိုက်ပလီစုဝိတာအော်ဒီခေအနယ်လီလကစတိကေယပုန်စံအကုန်လေနော်ဒွန်းအပူချံအိုအခိုင်ယူထောင်းဒါဝိတာချတာအော်တိုင်ကူကျုံတောက်ပြောင်ဘာထိုက်သိအာဝိတာနော်ဒီရလချက်တောက်ချက်ပလန့်ဝိကနာဦးလောရေထုံချမေရတာဝူတယ်လေကျုံနော်အဒိတာပါအိုေဘာချပုန်ခိုင်ချအောင်မန်ထာအိုဝိဒါကုကျုံဒီခေါန်ကုံကုံဥပဒေခောတာမအောဘာဒါချဘိဘိုင်အီအိုဆန်ဘူဒူလက်ခီအန်နေဒီအိုအူဝက်ပီလာဆုံပုန်ပုန်ဘာလာနောထောက်ပလထာဝိဒါလိုက်အနိုင်အူလချောင်းခီအန်နေလီခီလက်ပီတတိုက်ထာဝိဒါလောမကဲပုန်ဘာဒါဒီခီအန်နေလီအိုတာဦးတယ်လကျုံနောထုံနသိရဲ့ထာချလောင်တာအူလချောင်းထုံဝေခီအန်နေလီအမီယာဥဒူထောက်ခွိုင်းလာတိတ်နာအတာအပလုံးတော့အော်ကီလာလက်ကောင်ကူဦးလကန်ကိုဝီတောင်းလက်စုထိုက်ကူကိုဒီကျုပ်ပေါပရီကောရဲ့ဘာလာနော်ခေအန်နယ်လီကီလက်ကူလော်ဝိဒါစီလောခလာလက်ထာပရဘာလိုက်တိုက်ခါအောင်စီရတာအကုန်လဲတာဝူကနာလက်ခေအန်နယ်လီအိုအိုရဲ့ဖီတိတ်နာရဲ့ပုန်တာအော်ဝိဒါနော်ခေအန်နယူလော်ဝန်ကလန်ကိုဩစာဒီခေအန်နယ်လီကီလက်မနိုင်တာဘာလိုက်မြစ်လိုက်ဖုံဦးလချောင်းတီးရတာအော်ဝိဒါဒီလော်ပရတောင်းတိတိချချာလော်ဝိဒါစီလောတပံအောင်စီရချက်တော်ယောအောထောင်းလာတန်ဘိဘလေရရထုံဝိမီပတိတာဤသိတ်လောင်မအောအာဝိတာလောဒီဘာကဲတော်ဥပတိအကျုံယောထောင်းတော်တပြောင်းအနိုင်လက်ကျိုင်းလောင်တော်တပြောင်းတော်ဝုတယ်လကျုံတော်သည်ခလိုလောင်ဝိတာအဆိုင်မာဝိတာလောထောက်ပလောထောင်းလိုက်အနိုင်လက်သေးဟောင်လောအောင်စီရတော်အကုန်တွေသည်အလောင်ခိုင်ထောင်းအောင်တိုင်ချက်တော်ချက်လောင်တယ်တော်သည်ဒီချက်တိကရပုန်စံကုလွဲကောမကလူစီတော်ဝိတာချက်တော်တော်သည်ခေအန်နယ်လီခိလက်လကိုင်ထဘရထထိုင်ဝိတာလိုက်တော့ချက်ပုန်ပလီအကောင်နောင်းလောင်ချက်တာတာပူးတယ်လောက်ချိန်ပါဒူအောင်အောင်ပါဝိတာနော်ခီအန်နလီတိုက်ကူတောက်ချမအကူကလန်တောက်ကူစုံစောကြုံနီလောဝိတာချက်ပလန်ပလုစုဖူ
မအောဘာဒီချက်ပုံပရီမနီအကောင် KNU ပရုစုဘိုးအပေါ်တော့ချက်အောကုန်ခန့်ဝေတိခေါအကန်ချမအဖောင်းလာဦးပုံဒိန်နောင်းလောင်ချက်တော်မွေဝေ KNL တာပူလောင်ချေဘာဒူအောင်အောင်ဘာဝိဒါနောအကုံလွဲခုတိုင်ခုတောက်စမအခုကလမွေဝေတောက်ခုဆုံးစောကြောနီလောဝိဒါစီလောလာကြုံလန်ရေတောင်ကထုံဝေလူချင်းရေနေထောင်းပါပရုစုဘိုးချက်ပုံပရီတောက်ကလမွေနင်းKNL ချက်ကူဝေကောဒူးလီတောက်ကလအမွေနင်းချမနိုင်လခါကောဒီကီအန်စီပရောဂျက်ပလန်လောင်းထောင်းအောင်ချယူဝိဒါတိုက်ကူတာချမအကူတာကူစုံစောကြောနိကာတာပီအေပွန်တိုင်မာချမအကောင်ကီအန်နလီတာဖူတဲလောက်ချိအောင်အောင်ဘာဝိဒါလောကနော်နော်ထိန်ဝိနီချက်ပုံပလီလေကျိုင်းထောင်းခွိုက်ဒီအောဝိဒါလောအနော်မွေအသိချက်ခလူလောင်းထားလောအီဝွန်ပွန်တိုင်မာချမလောက်ချိကူကလောချက်ကုံလောပဲ့တဲ့နော်ရောက်ရှာထောင်းရစူရမဘာမချမတဲ့နော်မွေတာပေါင်းတဲ့လောပေးမထုံဖို့တန်သူလာအော်ဒီချက်ခုခေါင်တမောလူဝိတာလောချက်ခုခေါင်တမောယူဟလောနောယောဝိတာလာနောအီမွေမမဆိုင်ဘူးဒူမဘာကာမလောချက်လောချက်မနေတဲ့နော်ဒီဒီချက်ခုခေါင်တမောကောရဲထိုင်ပုံမာလာချမကွန်အီတီကရတာပေးရံပလပလီဆိုင်ဘူးဖို့တမထုံဖလေဝိတာနောတာကူဆုံစောကြောနီလောဝိတာစီလောကေအန်အလီအလူဒူထာအတာနောမဘာပတောင်ပီအော်ချက်လောင်တာပွင့်စီကမလို့လပါဒီဖလုတ်စုဘူးထန်စုတာချောဂုတ်ကတိကောင်ဆိုင်တိကောင်စတူးစုလပါပေပလီပလာထောင်းတို့မဒါနောအောဘာလာဟီကီအန်ယူတိုင်ခုတိကောင်အဆိုင်ဖောင်းလာအိုစုကမလုတ်တဲ့လာခောလာပါထပါမာဘူမာစံဖီအောဝိဒါခုကျုံကီအန်နလီတာဘူးတဲ့တောက်တာကင်ပြချုံထောင်းအောဝိဒါလောလနေမုံအကောင်တောက်ခုစုံတောက်ကျိုဝိဒါလိုက်ချုံငိချော့ဝါဖောင်းအိုလောထာဝိဒါစီလောနေထုံနေချင်းလနေတောက်ပြောင်ကတာဝိဒါတလောက်စုံမောင်းတလစုကမလုတ်ကျွန်တာတာဘောင်းဒီအစိုးရဝန်ထံတီကရောင်ထံဝိတာတာပြောက်ကိုလက်ခီအန်ယူပကုတ်သားချက်လောင်တာဖန်ဦးရဲ့အောပိုက်တာကိုမလူနီဝိတာတာပုံရောက်ကိုကနော်နော်ကလုတ်စစ်တီကရောင်ဦးပုံတိမ်မှချမလပါတော့ဝိတာတို့အောင်းအောင်ပါဝိတာနော်တာကူစွန်စောကြနီလိုက်ချော့ကီချော့အဖန်ဦးလော်ထားဝိတာစီလောအေကွန်တာပြောင်းထောက်ပရထံဝိဘာကဲတာဥပဒေဝန်ထံတာဘောင်းဖို့အားမလောရဲ့ထုံဝိလက်ချက်တီကရောင်ဖန်ပုံတိမ်မှချမအောထောင်းအခုကျွန်ထုံးတာပယံလောနာမဒါဝိဒါချက်တာနော် KNL တာကူတာချမအခုလောဝိဒါစီလောအခါယူဆိုင်ဘူးရောင်တုတနာတိုင်ဖာဝိဒါသွေဒါဝိဒါချက်တာအမိမ့်မိတ်ဩတိလကဒီလကအကလာချက်နေအောင်ချနာတိလူတာဒီတိုင်ဖာဘာလာပွန်ဒိတ်တွေကျူး KNL ကလူလွန်တာပနုလဖာလုံပြောင်းမဘာလာနော်တိတာကူဆုံစောကြောနီချောင်းခွန်လောဝိဒါစီလောလထုံခွေရရဲ့ချစ်ဟုနေလာကြုံနေချစ်ဟုတောင်းခါမော်ကူစောတိတုတ်ကနောင်းဦးပတဝေစုဘူးစမကွန်ကရက်ကိုကောတူလီတောက်ကလနောချက်တော်ချမချက်ပယူလဖာယူခလူလောင်ချက်ကုန်ကန့်ကွန်ချက်ပကုန်နောထိုင်မာငီထိုင်ဝိတာကွန်တလလာကျွန်နိုင်ရဲတနောကောတူလီတောက်ကလမွန်နင်ကောအော်ကီလောင်ဝိတာချက်ကုန်ခန့်လောထုံနောတလခီတနုံဒီတိခေါအကန်ချက်တောင်းထော့ယူကောတူလီတောက်ကလနောဖလုတ်စုဘူးချက်ဖုန်ပလီတောက်ကလခီအန်အလီကောအောင်းလဲမာနိုင်ကိုထိုင်ဝိတာစီလောကောဘေးဘာချန်ဘာကချက်တော်လောင်တာတဝဘူးစာထိုင်အောဝိဒါရိခေါင်ဟွန်အတိဘူးမထောင်းကျုံချက်ကားချက်ရဲ့အောဝိဒါချက်ပလန်ယူဖလုတ်ခေါင်ချန်ကောဘေးတဝလောင်တာဖန်ဒီချက်တော်အကျုံယူဘာချန်ဘာကဝိဒါဝွန်လာကျုံအကလာကထိုင်အောဝိဒါရိခေါင်တိဖိုးသားမထောင်းကျုံချက်ကားချက်ရဲ့အောဝိဒါနော်တရားပါစီလို့ထလန့်လာမမလောက်ကလာတာတော်ဝိကောဘေးရဲ့ချက်လောင်ချက်တော်ယူတော်ပြောင်းဒီချက်တီကရောင်ပုံစံအကုန်လွနော်ချက်တော်ဒူကေတော်ကောဘိတဝန်လကတဝန်အားအားလေးဘာကြိုင်ဘာကဝိတာလောလိုက်ဧဘရအကလာခလောင်တရေချလောင်ယူတောက်ပြောင်းထန်နေထိုင်ကိုအခါယူအထောင်ဩနီဝိတာတဝန်ဖုံဦးလောလောင်တတဝန်ဘူးစာထိုင်ဩဝိတာရေခေါန်တီဒီချက်ရှုချက်ပါလောဩဝိတာယူဖိုးသားမထောင်းကျုံချက်ကားချက်ကေဩဝိတာနောကောဘိတဝန်ဘူးစာဟမွေးလကလောဝိလကရန်စီဦးလောအခါတဝန်ကုထုဒုတ်ကန်ဖာတီတောင်ခဖြာလောင်ဖုံဦးတောက်ပြောင်းအကုန်လွဲဩနီထာဝိတာလောင်တကုကျုံတဝန့်ဖန်ကျုံပေါထောင်ဝိတာတိတောက်ပြောင်ပုံညချမအကုန်လေနော်ဖိုးသားအီထောင်ကျုံဆိုင်ဘူးမကွန်တူဝိအော်ရေခွန်ချကွန်တူလောနော်တရားပါစီလောရဲထိုင်ထောင်ကျုံကျုံတာတဲ့လေကျုံတော်တိတောက်ပြောင်ပုံညအကုန်လေတဲ့ထောင်ကျုံလာတန်ပိအပိုင်မှာမဖီဝိတာအတန်တင်လောဝိတာအော်နော်ကျုံတာမူပါလောဝိတာစီလောလာကျုံလိုက်နေတော့ကော့ဘိတဝန့်အနိုင်တန်ကလောင်တဝန့်တောက်ပြောင်အကုန်လေကင်းချလောင်ဦးချက်တိကရောင်အကုန်လေလီခွိုင်းလောင်ဝိတာတိဒရုပ်ပုံနေမောတော်ပြောင်ဘာထိုက်သိဖို့နော်တရားပါစီလို့တဝအနိုင်လက်ရှုလပါဝိတာကုကျုံဖိုးသားထောင်းကျုံကတော်ပါမလူလိုက်ကီကီပပါလည်းနီကျုံတာမူပါလို့ဝိတာစီလို့
ရဲဒီတိတ်နာတောက်ပြောင်တာဝူနေညာယူလကကြည့်တဲ့လက်ချီ KNU ဖီလောင်ဝိဒါချက်ပလန် KNL တောင်မရဲအိုးဦးဒီတိတ်နာတတော်ပပိုင်တောက်ပြောင်တောက်ထိုင်ထာမယာရဲရခွေချစ်ခွေတောက်ဝူနေညာယူလကနော်ဒီကြည့်ပြောင်အသိလက်ချီဖီလောင်ဝိဒါယူလာဂျုံနိုင်ခုတောင်ခါ KNU မူတလိုက်ကလန်ထောက်ပြဝိဒါချက်ပလန်နော်မူတလိုက်ကလန်တောက်ပြောင်ဖားဝော်လို့တောက်ချလောင်တောက်ဝူဆိုးတီဟာလေညီညီနိုင်အသိနေညာယူလာကြုံလိုက်နိုင်ချေရတောင်ခဒီ MLN နှိမ့်ခုជីပေါင်းွေပဲတိုင်နာတာလေယာဟုချီရဘလောက် MG ရဟုဘလောက် MG လင်းနီမိုင်းနိုင်လောက်ခွားပုံနိုင်လောက်ဒီ MA ရပစ္စတိုပိတ်နာလကူတိုင်နာတာအဖလောက်လက်ချီရချူဝိတာလောတော့ပြောင်းနိုင်ရယအသေးဩတာချက်လောင်ခအောင်ဘာဩဘာဘလေထိတ်ဩဒိဩဤမင်းခော့ဘလေဘာဩတာချက်လောင်ဖန်ကိုမိတ်ကိုချေဘာတာမဲချက်လကအခုအနာမာနဘာထူဝိတာလောနော်ခေအနေယူမှုတက်လိုက်ခန့်ထောက်ပြဝိတာလိုက်အနိုင်ဖန်ကိုလောထားဝိတာစီလောတာဝူးနိုင်ငံယူဖေးအသေးတာဩထားသူအကြမ်းလျရအောင်မအောင်တိုင်မှာဖြီဝိတာနော်ခေအနေယူမှုတက်လိုက်ခန့်လောဝိတာစီလောရှူတိပလေတောင်ပန်းမွန်ဒီဆွေကူလောင်တာတဝန့်ဘူးစာအကလက်အလာဖန်ဘာကြိုင်ဘာကဝိတာချက်ပလန်ကချင်းခေါင်ကနော်အီယာဝဒီရှူတိဘာကတော့ထိတ်အနိုင်ထလန့်ထောင်အခုကျုံပန်းမွန်တို့ဒီဆွေကူတော့ကနော်လောင်တာတဝန့်ဘူးစာအကလက်အလာဖန်ဘာကြိုင်ဘာကဝိတာနော်ဒုဖမနေလောဝိတာစီလောပတော်လောင်လာကြုံလိုက်အမီရလမီကအီယာဝဒီရှိုးထိဒူထောင်ပန်းမွန်တို့ချလောင်ဖူးလကိုင်မွေဝေခွန်တာတခလီမြေနုဒီလက်ပန်တန်အနိုင်လောင်တာအာအားထောက်ထိပ်ပလိတ်ထောင်ဝိတာနော်ဒုဖမနေတကလောဝိတာစီလောပတော်လောင်လာကြုံလောက်ကမိခရှူမဒိခရှူဒီအီယာဝဒီရှိုးထိဒူထောင်ဒုံကြီးချင်နာလကရှိုးအဖောက်ကူလကိုင်ကနအာထောင်းတော်သည်ထိတ်ဒူထောင်းဝိတာအခုကျုံလောင်တာတော်ဝန်ပူစာအကလက်အလာပန်ဘာကြိုင်ဘာကဝိတာလောပြီးတော့စကိုင်းတနောက်အဖောင့်ကုလကန်သည်ထိတ်ဒူကေထောင်းဝိတာယူခန့်ဒီဟုံးမလင်ဖောင်းပြင်းတော်သည်ရှိုးပလိတ်ထောင်းဒီချစ်ချင်အာဝိတာယူချင်းတွင်ရှိုးထိတ်မဒူထောင်းသည်နော်လောင်တာဖွင့်ချက်ပလန်ဝိကနာနေထိတ်ဖာလောဝေခွဲတော်လီတော်မနေလောဝိတာချက်ခံတိုင်းဖုံဦးဒီရပါစီလောဘာကြိုင်ဘာကချက်တော်ကုတလိုက်လောင်တာတော်ဝန်ပူစာမူလောင်သားချက်ပူချက်ခါလပါတော်ပယံပေတာဩတို့ဖုံးမနီအောင်ဝိဒါချက်ပလပလုတ်တီကောင်ဒုတ်ကူတလိုက်ဒီဒုတ်အနိုင်တဝံဦးတော်ပယံဩနီသားဝိဒါချက်လောင်ဝန်ဘာကြိုင်ဘာကချက်တော့လောင်တာတဝံဘူးစာမူလောင်သားချက်ပူချက်ခါလပါနော်ပေအသေးတာဩတို့ဖုံးမနီအောင်ဝိဒါနော်လောင်တာတဝံဘူးစာလောဝိဒါစီလောလနေနေထောင်ခါပတော်ချက်တော့ကေတော့ကူတလိုက်ဒုတ်ကူတီချက်တော့ယူကူတလိုက်ဒုတ်အနိုင်တဝံလောင်တာဘူးစာတဲ့ဘာကြိုင်ဘာကဝိဒါကိုလနေမုံအခါယူသိထိုင်ဩဝိဒါကြီးဟောင်းဘုဒ္ဓကြီးဘွေလောင်သားကိုဘိပနာထူဒီချောင်းနော်တပယံပိတာဩသူဖုန်နီမာသိအောင်ဝိဒါနော်ဓာတိအမီတာဘာကြိုင်ဘာကချက်တော့လောင်တာတဝံပူစာတော်ဝိဒါစီလောတနက်လာဤဘလကတိတပယံအကုတ်လဲအကအာမနောင်လောင်ဩနီထိုင်ဝေဒုက္ကတလိုက်ဦးဟုဩနီဝိဒါတဝံလဖာဟုလောင်တာတဝံပူစာဘွေလောင်သားချက်ပူချက်ခါလဖာဖုန်နီမာသိအောင်ဝိဒါလကဂိအာအလီနော်တိမဟာဂါကိုဟူခွိုင်ဝိဒါဒီမီလောနော်ကိုနွဲတဝံပူစာတော်ဝိဒါစီလောဘာကြိုင်ဘာကချက်တော့လောင်တာတဝံပူစာတဲ့နော်တိအသိဘူးလောင်တာကိုဘိပနာလဖာထိုင်မနီထံဝိဒါထတပယံဩနီထတဝံလမွဲအနိုင်ဦးလုံအောင်ဟုတ်ဖုန်နီမနီထံဝိဒါလောနော်လောင်တာတဝံပူစာတော်ဝိဒါစီလောပြီးနော်ဒုက္ကုတလိုက်ကနော်တပယံဩနီထတဝံအနိုင်ဦးသိမာချင်းနီလေကိုနေလောတပယံခါထောင်းစုံဖုံးဖာလူခွာဆောင်ဒီဒရုပ်ပေါ်ကူကျုံလေရလဘလောင်လောင်တာတဝံပူစာဘာထိုက်သိဦးနော်ဘာကြိုင်ဘာကချက်တော့တဝံပူစာတော်ဝိဒါစီလော